RNU ပြောင်းလဲသွားတဲ့အခင်းချင်းလေးကိုအရင်စလိုက်ပါမယ်ကျွန်တော်အရှိတွေမဟုတ်ပါဘူးဒါပေမဲ့အချက်တွေကတော့ရှင်းပြရင်တော့ရှိတာပေါ့နော်ဟိုဘယ်ပါစုပ်ကိုမရှင်းနေတော့ဘူးလိုတဲ့အချက်ကိုဆွဲထုတ်ပြီးတော့အကြောင်းအရာဖြစ်အောင်လုပ်တော့ပါတယ်โอเคစလိုက်ရအောင်ပါဟုတ်တယ်ရောမင်းကြီးဇေယျမှာဆွေးနွေးထားတာပါ be back end လို့ခဖြတ်လန်စီမံခဲ့ကိုအပိုင်းလိုက်ကိုဆွေးနွေးထားတယ်နော်ရောမင်းကြီးဇေယျ ISP မြန်မာကျွန်တော်လည်း member ပါတယ်နောက်ပြီးရ member ပါတယ်ဆိုတာဝင်ပြောဖို့ပြောတာမဟုတ်တော့ member ပါပါတယ်နောက်ပြီးဒီကပြင်ရက်ဝန်းဆိုတာ ISP မြန်မာမှာလာပါလိမ့်မယ်နောက်ဒီရောမင်းကြီးဇေယျပုံစံမျိုးကပြင်ရက်ဝန်းရှိပါတယ်ဘယ်လိုပဲဖြစ်ဖြစ်သူတို့စ조사အထောက်မှုကျွန်တော်တို့တော်တော်လေးလေးစားပါတယ်တော်တော်လေးစစ်စစ်နဲ့ကြားတယ်နော်နိုင်ငံရေးသိပ္ပံနိုင်ငံရေးသိပ္ပံကျွမ်းကျင်တဲ့လူတွေကြီးပဲပါတယ်အဲ့မှာပြီးတော့အကြောင်းအရာတစ်ခုကို best ဆိုတာဒီ shoot out ဆိုတာဒီပေးနိုင်ပါတယ်ဒီစကားဝိုင်းတွေတင့်တက် group တွေနော်အတွေးဖော်ကိုမြင့်တင်ပေးနိုင်တဲ့အကြောင်းအရာပြောဆိုမှုတွေဟာအရေးတအားကြီးပါတယ်အဲ့ဒါတွေလိုအပ်ပါတယ်ကျွန်တော်တို့စိတ်ဝင်စားလို့ပြောကြအောင်ကျွန်တော်လည်း member နော် email ကနေ email သတင်းရှိပါတယ်ဒါ DPP မှာလည်းလွှင့်ပါတယ်နော်သူကမဟာမိတ်နော်အဲ့ဒါ media နှစ်ခုမှာလွှင့်ပါတယ်နောက်ဆိုရင်တော့လာပါလိမ့်မယ်သူတို့ရဲ့ဒီတုတ်တက်ချက်တွေเนาะသူတေသနာပြုချက်တွေစစ်တမ်းတွေဟာကျွန်တော်တို့ယူသုံးနေတဲ့အချက်လက်တွေထဲမှာဒါနံပါတ်1နဲ့ထဲမှာပါတဲ့အဓိကကြည့်ရတဲ့အချက်လက်တွေပေါ့เนาะကျွန်တော်တို့ email သတင်းတွေဝင်ပါတယ်သူက email သတင်းယူထားပါတယ်ဟုတ်ညပုတ်တွေဘာတွေမှာဆွဲတာတအားတော့ပါတယ်ကျွန်တော်တို့တော်ကြိုက်ပါတယ်တချို့လူတွေကတော့ပြောတာပေါ့เนาะရက်တိချက်တွေဘာတွေဒါပေမဲ့ကျွန်တော်တို့အဲ့လိုမမြင်ပါဘူးတော်တော်စူးစမ်းထားတဲ့ဥစ္စာကိုတွေးနိုင်ပါတယ် okay RNU တော်လိုက်ရကျွန်တော်တို့ဒါလေးတစ်ချက်ပြောလိုက်ပါမယ်ဒီရရဲ့ RNU ဘလို့ပြောင်းလဲသွားလဲဆိုတာလေးကိုဆွဲထုတ်ထားတာပါเนาะအပြည့်စုံဆိုရင်တော့တော်တော်ရှိတာပေါ့ဗျာဘလို့ပြောင်းလဲသွားလဲဆိုတာလေးပေါ့เนาะ2017မှာဒီအရှိအလက်ပိုင်းမှာပေါ့เนาะအင်အားကြီးတဲ့ RNU ဆိုရဲဒီအရေးတော့ပုံအောက်ကျွားမှုကြီးဖြစ်ခဲ့ပါတယ်ပြောင်းလဲတစ်ခုတိတိတတဖြစ်သွားပြီးတော့เนาะညှော်လင့်ချက်တွေလည်းဒါတချို့တွေဟာဝေဝါးသွားစေတဲ့အခင်းကျင်းတွေပြောင်းသွားတဲ့သဘောမြင်ရပါတယ်အာလီဆိုပါဟုတ်ကဲ့เนาะ2010 2017ခုနှစ်မှာအရှေ့အလက်ပိုင်းနဲ့မြောက်အာဖရိကကနေစတင်ခဲ့တဲ့ဒီမိုကရေစီလိုလားတဲ့เนาะဒီဆန္ဒထုတ်ဖို့ရာနေအောက်ကျွားမှုတွေကနေဆက်တိုက်ဖြစ်လာခဲ့ပြီးတော့ဒေတာအထက်မှာအမြင့်တက်နေတဲ့အာဏာရှင်အစိုးရเนาะအာဆက်ပေါ့ဗျာအဲ့မှာဆိုရင်เนาะအဲ့မှာ sorry ဆက်တိုက်အမြင့်တက်လေးရာနေပြီးတော့အာဏာရှင်အစိုးရကိုเนาะပြက်ပြက်သားသားစိတ်ပေါ်ပြီးပြည်တွင်းစစ်ဖက်ကိုသွားလိုက်တာဖြစ်ပါတယ်။တူနီးရှား၊အီဂျစ်သူတို့ရဲ့အစိုးရတွေကိုဆက်တိုက်ဖြုတ်ချလာခဲ့ပါတယ်။တခြားအာရဗ်နိုင်ငံတွေလည်းအဲ့လိုပါပဲเนาะကြိုးပမ်းမှုတွေအမျိုးစုံလှုပ်ဆောင်မှုတွေနဲ့လိုင်းလုံးကြီးလိုမျိုးဖြစ်ပြီးတော့စတင်ခဲ့တာတော်တော်လေးအားကောင်းခဲ့ပါတယ်။เนาะဒါပေမဲ့နိုင်ငံတိုင်းမှာဒီစံတော့ပြလှုပ်ရှားမှုတွေဟာတချို့နိုင်ငံတိုင်းမှာအောင်မြင်မှုရတာတော့မဟုတ်ပါဘူး။เนาะစီးပွားရေးနိုင်ငံရေးမကျေနပ်ချက်တွေကိုဖော်ပြတာစာရပြသူတွေဟာသူတို့နိုင်ငံရဲ့လုံခြုံရေးတွေရဲ့အကြမ်းဖက်ဖြုတ်ခွင်းမှုတွေ RNU တွေဦးဟုတ်ပါတယ် RNU တွေဦးစီးရီးယား RNU တွေဦးပေါ့နော်ကျွန်တော်ကအကြောင်းအရာကိုပြောင်းလဲသွားတဲ့အခင်းကျင်းကိုဆွဲထုတ်တာတော့ပါသူတို့ရဲ့လုံခြုံရေးတပ်ဖွဲ့အကြမ်းဖက်ဖြုတ်ခွင်းမှုတွေကိုကြုံခဲ့ရပါတယ်2019မဟုတ်ပါဘူးအစက2010 2017ကနေပြီးတော့ကျွန်တော်ပြောတာကသူကပြောင်းလဲလာတဲ့ပုံစံကိုပြောတာပါကောက်ချောင်းဆွဲတာပါနော်ဟိုအရက်မှာဖြစ်တဲ့ဥစ္စာနောက်ဆုံးပဲပေါ့ဗျာအဲ့ဒါပန်းတက်ရောက်သွားပြီကျွန်တော်ကဖြစ်တည်လာတဲ့ပုံစံเนาะဖြစ်တည်လာတဲ့ပုံစံကအရှေ့အလက်ပိုင်းနဲ့မြောက်အာဖရိကနေပြီးတော့ဆက်လာတာဖြစ်ပါတယ်เนาะအဲ့လိုဆန္ဒထုတ်ဖော်ရတာဒီတဖြည်းဖြည်းကျန်းလာတယ်เนาะခြေမုတ်ခံရလို့ပို့ကျန်းလာတယ်အဲ့လိုမျိုးဖြစ်တည်လာတဲ့အခင်းကျင်းကိုယူရတာပါစီးရီးယားအရက်တွေကိုတွေးကြောက်ခံစားခဲ့ရတဲ့နိုင်ငံတနိုင်ငံဖြစ်ပါတယ်เนาะအရက်ကဘာမှာကြိုခဲ့ရတဲ့စီးရီးယားရဲ့အခင်းကျင်းရောက်သွားပါပြီနော်ဒီချိန်မှာဆန်တာပြတဲ့အခြေအနေတွေကအီဂျစ်တူနီးရှားလိဗျာနော်ကျွန်တော်တို့2017မှာဆိုရင်အာရက်ကော့စွန်နီရှီအာဒီနဲ့အလာဝဲတို့ပါတဲ့စီးရီးယားလူဖွဲ့စည်းတခုလုံးအဖွဲ့ခွဲတွေအများကြီးပါပြီးတော့လွတ်လပ်မှုနဲ့ဒီမိုကရေစီအသွင်ကူးပြောင်းဖို့ဆိုပြီးတော့ကြိုးပမ်းခဲ့ကြတဲ့အုံကြွမှုကြီးတခုဖြစ်ပါတယ်နော်တူနီးရှားအီဂျစ်လိဗျာစီးရီးယားတို့ကိုဒါကောက်ကောက်တက်ရောက်စေတဲ့အာရက်တွေဥက္ကန္တာရဲ့ဒါအရင်းမြစ်တွေအကျိုးဆက်တွေကိုအရက်ညဦးနဲ့ဒါစီးရီးယားအကြက်တဲကနေပေါ်လာတဲ့ကျွန်တော်ကပြောင်းလဲသွားတဲ့အခင်းကျင်းကိုဆွဲထုတ်တာပါတခြားကန်တာတွေတော့အများကြီးရှိသေးတယ်နော်ဆိုတော့အဲ့ဒီအဖွဲ့ဖွဲ့တွေဟာအာဆက်ရဲ့အစိုးရအာဏာကိုစပြီးတော့စိတ်ခေါ်တဲ့တူညီတဲ့ဗိုလ်ကြီးမတ်ချက်တွေနဲ့လာခဲ့ကြတယ်လို့ပြောလို့ရပါတယ်ကျွန်တော်ဥမာတော့စီစီလုံးလုံးနဲ့နော်အလုံးဟာ
ဒီမချက်တွေเนาะအားလုံးပေါင်းဆက်ပြီးတော့စုစုစည်းစည်းနဲ့ခက်အစ်တစ်ခုကိုအလောက်လောက်ကိုမျိုးလက်ချက်အပြည့်နဲ့ရှေ့ကိုတိုးလာတာ line လုံးကြီးလို့ဖြစ်လာပါတယ်ဒါပေမဲ့ဒီစီးလုံးကြီးညွှန်းနေတဲ့ခြိနောက်ထားတဲ့ကျိုးတွေဟာတဖြည်းဖြည်းနဲ့လင်းမြန်မြန်ပဲเนาะအချိန်မြန်မြန်ပဲယိုယွင်းလာပါတယ်စီးလုံးမှုဟာယိုယွင်းလာပါတယ်အများပြားလာတဲ့ဒီပါဝင်ပတ်သက်မှုတွေနဲ့အတွင်းပိုင်း dynamic တွေဟာတအားကိုရှုပ်ထွေးပြီးတော့အပြန့်အလန့်ဆက်သွယ်မှုဖက်လှယ်မှုအထောက်အကူပြုတဲ့ကဏ္ဍကိုတက်ရောက်လာပါတယ်။နော်။နေ့ရှိလများဖြစ်နေတဲ့ဂိုင်းကနအချင်းချင်းအချင်းအငင်းပွားမှုတွေပြည်တွင်းမှာသဘောထားကွဲလွဲမှုတွေဟာလည်းအချိန်ဟောကောင်းလာပါတယ်။ကျွန်တော်ပြောချင်တာကဒီຫນွေဦးအခင်းချင်းကိုစီးရီးယားပြောင်းလဲလာတဲ့အခင်းချင်းနဲ့နိုင်ချင်ချင်တာပါနော်။ပြီးတော့ပထဝီနိုင်ငံရေးရည်မှန်းချက်တွေတောင်းအားပေးလာပြီးတော့ဒေသတွင်းမှာရှိတဲ့ပြည်နယ်တွေကိုလက်နက်နဲ့ကျောထားနောက်ခံပြုတ်ပေးနေတဲ့လက်နက်ကအဖွဲ့များတွေရဲ့ထောက်ပံ့ပေးမှုတင်းမလာပါတဲ့အခြေချင်းပုံမှုဆိုးရွားလာပြီးတော့เนาะရှုပ်ထွေးတဲ့ပြပနိုင်ငံခြားရခြားကပတ်သက်မှုတွေเนาะဒီ PSY ပုံစံမျိုးစိုက်ဝါးတွေเนาะအကျိုးကိုင်မှုတွေနဲ့ဖန်တီးထားတဲ့ကစားကွက်တွေပါလာပါတယ်အဲ့မှာဝန်ထဲကြီးကောက်လာကဒီငြင်းငြင်းချက်ချက်နဲ့လှုပ်ရှားလာခဲ့တဲ့အခြေအနေဟာရှည်လျားတဲ့ပြည်တွင်းပဋိပက္ခပြည်တွင်းစစ်ဖက်ကိုရောက်တော့ပါတယ်နော်အဲ့မှာပုံကံမှုတွေအချက်ချက်ခွဲထွက်မှုတွေအစ္စလာမစ်စစ်သွေးကြောတွေနဲ့နိုင်ငံတော်မှာပြိုင်ဖက်အဖွဲ့ကြီးတွေဖြစ်လာပြီးတော့ပြင်းထန်တဲ့အချင်းချင်းတိုက်ပွဲတွေပြန်ဖြစ်လာပါလေဆိုတော့ဒါဟာရုရှားအီရန်တို့ကြောထားနောက်ခံပြူလာတဲ့အာဆက်အစိုးရနော်သူရဲ့အာဏာကိုနော်ခါခါမမစုစည်းဖို့ရက်ဆက်ကြမ်းကြုတ်တဲ့နီလန်းတွေကိုအတုံးပြုတ်ခဲ့တယ်နော်ထိခိုက်ကြဆုံးမှုတွေလည်းမရေမတွက်နိုင်ပဲကျွန်တော်တို့တွေဒါကိုသိခဲ့မှာပါတချို့တွေအားလုံးသိပါတယ်အနမ်းပေးပါတာပါနော်ဒီရဆက်ဆက်ပါပဲဒါတို့ကြည်ကြည်ပြပြပြောမယ်ဆိုတော့ရပါတယ်ကျွန်တော်ကစပြီးတော့ဖြစ်တည်လာတဲ့အချိန်မှာเนาะတမျိုးကြီးတမျိုးမှာ line လုံးကြီးလိုမျိုးအချိန်ဟိုကောက်ကောက်နဲ့เนาะမသိရင်ပဲဒီမိုကရေစီနဲ့ဒီမိုကရေစီကိုဒါပြပြသားသားတိုက်ထုတ်မယ်စိတ်ဖော်မယ်ဆိုပြီးတော့ခြိတက်လာကြတဲ့ line လုံးကြီးဟာเนาะလမ်းစတစ်ကွက်မှာနေပတ်အဝင်ပတ်သက်မှုတွေနဲ့အကျိုးစီးပွားတွေနဲ့ရှင်ပြီးတော့ကွဲထွက်သွားတာကိုကျွန်တော်ပြောချင်တာเนาะအဲ့လိုမျိုးကြည်ကြည်ပြပြပျက်စီးအောင်ဖြစ်စီးတယ်အဆက်ဆိုရဟာနော်မရေမတွက်နိုင်တဲ့စေဘေးရှောင်တွေလူအသက်တွေကိုဆုံးရှုံးစေခဲ့တယ်တော်လာရေးအခြေအနေတစ်ခုနော်တက်ကြွနေတဲ့အခြေအနေတစ်ခုအကြမ်းဖက်မှုတွေနဲ့နော်အလုပ်ကွဲပြားခြားနားတော့ဒီမိခိုးငွေတွေမရှုပ်ထွေးသွားတဲ့အနေအထားကိုဖြစ်စေပါတယ်တကယ်တော့ရည်ရွယ်ချက်ကနော်တအားကိုကောင်းခဲ့ပါတယ်ကျွန်တော်တို့တော်လာရေးမှာလည်းအဲ့လိုပါပဲရည်ရွယ်ချက်ကတအားကိုကောင်းခဲ့ပါတယ်တဖြည်းဖြည်းနဲ့ရှုပ်လာတဲ့ပုံစံစနိုင်ပါပြီစီးရီးယားတော်လာရေးဟာအစကနေဦးရီမန်းချက်တွေဟာအောင်မြင်ဖို့ထိနော်နောက်ဆုံးပန်းနိုင်ထိမရောက်ခဲ့ပါဘူးနော်အာဆက်ဟာအနာကိုဆက်လက်ထိတ်ထားနိုင်ပြီးတော့သူရဲ့အောင်ပွဲဟာလည်းနော်ဒါတီတီမမနဲ့နော်ပေးဆက်မှုများစွာနဲ့သူအောင်ပွဲကိုဆက်ကင်ထားနိုင်ခဲ့ပါတယ်ပဋိပက္ခဟာနိုင်ငံကိုလည်းပြည့်စည်စေပါတယ်တန်းနဲ့ချီတဲ့လူတွေရဲ့ OA တွေကိုလည်းနော်စောခွာပြီးထွက်ပြေးရတယ်လူသားချင်းအကူအညီတွေကအကြီးကျယ်လိုအပ်မှုတွေဖြစ်တယ်เนาะလမ်းဘေးမှာကျွန်တော်တို့တွေ့ပြီးသားပါဒီဓာတ်ပုံတွေအများကြီးပါပဲကပ်ဘေးတစ်ခုဖြစ်သွားပါတယ်เนาะအဲ့လိုတကွဲတပြားစီပြုတ်ကွဲနေတဲ့နိုင်ငံတစ်ခုဟာเนาะပန်းတိုင်ကိုအလင်းမြန်ရောက်ရမဲ့ဥစ္စာတစ်ခုမှာလမ်းမှာအခင်းချင်းပြောင်းသွားတာစိတ်ပြက်ဖွက်အဖြစ်မှတ်တရဖြစ်ပါတယ်เนาะမျိုးလက်ချက်အပြည့်နဲ့တက်တက်ကြွကြွနဲ့အားလုံးစုစည်းလာခဲ့တဲ့เนาะဒီအလက်ဘိုင်းအရှိအလက်ဘိုင်းနဲ့မြောက်အာဖရိကနေစတင်ပြီးတော့เนาะဒီမိုကရေစီလိုလားတဲ့လူတွေအုပ်စုအားတွေဖြစ်လာတဲ့တဆင်ချင်းတဆင်ချင်းလိုင်းလုံးကြီးကြီးလာတဲ့ဥစ္စာဟာနော်တူနီရှားအီဂျစ်အားလုံးပါလာခဲ့ပြီးမှနော်ပြိုကွက်ပျက်စီးပြီးရရဆက်ဆက်ချေမှုန်းခံရတဲ့နော်နောက်ဆုံးမှာတော့နောက်ဆုံးမှာဖြစ်တော့အောင်မြင်တော့တပိုင်းပေါ့နော်ဒီကျွန်တော်ပြောတဲ့အခြေအနေကလုံးမဆိုရင်ဒီထက်ပို့ပြီးတော့မြန်ရမယ်စီစီလုံးလုံးဖြစ်နေမယ်ဆိုရင်တို့တို့ဘန်းနိုင်ဟာနော်ပိတ်ဆက်မှုအ ਨੇ ဆုံးနဲ့ရောက်မဲ့ဥစ္စာမရောက်လိုက်ဘူးဗျာအဲ့လိုစီးရီးယားရဲ့အခင်းချင်းဟာကျွန်တော်တို့မြန်မာနိုင်ငံအတွက်သင်ခန်းစာပေးပါတယ်အဲ့မှာဘာကိုပြလဲဆိုရင်ပြည်တွင်းမှာအချင်းချင်းစီးလုံးညညွန်နေဖို့အရေးအရန်ကြီးပါလေ။နော်တော်လိုင်းတစ်ခုအောင်မြင်ဖို့တဦးချင်းတစ်ဖွဲ့ချင်းအယူဝါဒတွေနော်အုပ်စုဖွဲ့ပြီးတော့ဒီအုပ်စုချင်းချင်းကြားမှာကြော်လွန်တဲ့ကြော်ကြော်အမြင်တွေကိုအများဝေပေးနိုင်တဲ့နော်စုစည်းမှုလိုပါတယ်။အဲ့လိုအတွင်းပိုင်း dynamic တွေဟာစီးလုံးညညွန်မှုမရှိဘဲလှုပ်ရှားမှုတစ်ခုကို challenge မယ်ဆိုရင်အကွက်ကွက်ပြပြဖြစ်ဖို့ပို့ပြီးတော့ဖြစ်လာနိုင်ပါတယ်အားနယ်လာနိုင်ပါတယ်เนาะအာနာရှင်ပုံစံအတတွေပေါ့ဗျာเนาะအာနာရှင်အစ်စ်တွေဝင်ရောက်လာဖို့လမ်းကြောင်းခင်းပေးသလိုဖြစ်သွားနိုင်ပါတယ်เนาะဒါဟာတစ်ချက်
နော်မစည်းလုံးရဲ့အာနာရှင်အသက်တွေနော်စိတ်အာနာရှင်ကိုတိုက်ရအောင်ဒီအာနာရှင်လက်သက်တွေစစ်ပီယံဝါဒီတွေနော်ဝင်လာပြီးတော့နော်အနောက်နိုင်ငံရဲ့လက်နက်ပံ့ပိုးမှုနဲ့ကျိုးကန်ချက်လဲပြီးတော့ကျွန်တော်တို့ရဲ့ဗိုလ်ပန်းတိုင်ကိုပျောက်စေနိုင်ပါတယ်ဒါမြန်မာအရေးနဲ့ကျွန်တော်နိုင်ပြတာပါနော်ပြပားနေအဲ့လိုဝင်လာတဲ့ဆော့ဖက်မှုတွေပထဝီနိုင်ငံရဲ့ကစားကွက်တွေနော်နိုင်ငံခြားကအင်အားကြီးတဲ့နော်အဖွဲ့အစည်းတွေရဲ့နိုင်ငံတွေရဲ့ဒီပြည်တွင်းသဘောထားကွဲလွဲမှုကိုမီးလောင်ရလေပင်လောက်တဲ့အပေါ်မှာတော်လှန်ရေးရဲ့အောင်မြင်မှုအရှိန်ကိုကြီးကြီးမားမားဟန်တားပစ်လိုက်တာဖြစ်ပါတယ်ကျွန်တော်တို့အဲ့လိုမဖြစ်အောင်ဆင်ခြင်ရမှာဖြစ်ပါတယ်နော်ကျွန်တော်တို့မြန်မာနိုင်ငံဟာလည်းပြည်တွင်းရေးလှုပ်ရှားမှုတွေတက်ကြွနေတဲ့အရှိန်တွေကိုအောစောလွှမ်းမိုးချုပ်ကန့်ဖို့ပြပကအက်တာတွေရဲ့နော်ဝင်ရောက်နှောက်ယှက်မှုကိုကျွန်တော်တို့တတိရှိရှိနဲ့စန့်ကျင်ဖယ်ထုတ်နိုင်ရမှာဖြစ်ပါတယ်စောင့်ကြည့်နိုင်ရမှာဖြစ်ပါတယ်နော်ဒါအရန်အရေးကြီးပါတယ်ဒါနှစ်ချက်ဒုတိယမြောက်ချက်ပေါ့နော်ပြပတွေဝင်လာနိုင်တဲ့လက်တံတွေကိုတတိထားမှာပါနောက်တစ်ချက်ကဒီအဖွဲ့အစည်းချင်းချင်းကြားဂိုင်းကနားဝါဒတင်းမာမှုတွေဟာတော်လာရေးကြမ်းကြတာတော်လာရေးကြဆောက်တာအချက်တစ်ချက်ဖြစ်ပါတယ်နော်ရှိပြီးသားရှိပြီးသားဂိုင်းကနားတွေကြားထဲမှာအမားယွင်းတွေနော်လမ်းကြောင်းလွှဲသွားတဲ့အပေါ်မှာအတုံးချခံရတာတွေနော်တိုးတက်နေတဲ့အောင်မြင်နေတဲ့လှုပ်ရှားမှုတွေတစ်ခုကိုဖြုတ်ခွဲဖို့အာဏာရှင်ပုံစံဝင်လာတဲ့ခေါင်းဆောင်တွေဖြစ်ပေါ်လာတဲ့ခေါင်းဆောင်တွေနော်အာဏာရှင်အသွင်ပြောင်းပုံစံတွေပေါ်လာပါတယ်အဲဟာပြန်လည်ထိ ंछ ုပ်ဖို့အခွင့်အလမ်းတွေဟာအာဏာရှင်အပြောင်းအလဲတစ်ခုလိုဖြစ်သွားဖို့ဒါဟာလမ်းကြောင်းပေါ်လာတာဖြစ်ပါတယ်ဒါဟာဂိုင်းကနအချင်းချင်းအဖွဲ့အစည်းချင်းချင်းကြားထဲမှာတင်းမာမှုကနေပြီးအာဏာရှင်ဆန့်သွားတာပြောပါတယ်နော်အခုကျူးလွန်တဲ့အမှုတွေပေါ်မှာပြပသက်သက်ကြိုက်တွေ့ပြီးဖြည့်ရှင်းအေးအေးယူတာမျိုးမလုပ်ဘူးဆိုရင်အာဏာရှင်အသိတွေပေါ်လာမှာပါပြောမှာပါရှမ်းတောက်ချဘူးငါးကားကြောင်းကတော့ဟိုတနေ့တိုက်ပွဲတွေခုတော့တွေ့ပါတယ်ဟုတ်သူလည်းမြေပြင်မှာလုံးနေတာပါဟုတ်ဒီတော့ဒီလိုမျိုးပြပကအတားတွေချက်လက်မှုတွေရဲ့ဂိုင်းကနကြားတဲ့ဝင်ရှောက်တာတွေရဲ့နောက်လက်နက်ခဲယံထားပို့မဲ့လူလူပါလူလူနဲ့ဝင်ရောက်နောက်ရှက်တာတွေရဲ့ပြည်တွင်းမှာစီးလုံးညီညွတ်မှုမရှိဘဲတပွဲတပြားစီဖြစ်နေတာတွေရဲ့ဟာစီးရီးယားမှာဖြစ်ခဲ့တဲ့နိုင်ငံရေးအခင်းကျင်းလိုပါပဲကျွန်တော်တို့အတွက်ဒါအရေးကြီးတဲ့သင်ခန်းစာ၃ခုကိုပေးပါတယ်အတူယူရမှာပါရှိပါသေးတဲ့တခြားနော်ဘော်စီဖက်တွေလည်းရှိပါသေးတယ်တော်လိုင်းရေးတွေဟာကျွန်တော်တို့မြန်မာနိုင်ငံကနံပါတ်၁ဖြစ်တာမဟုတ်ပါဘူးစတင်ပြီးတော့အစံပြားကြီးဖြစ်တာလည်းမဟုတ်ပါဘူးနော်ကြောက်စိုးမှုတွေလည်းရှိတယ်နော်ပြီးတော့ကျွန်တော်ဟိုတနေ့ကပြောသလိုပါပဲဘယ်တော်လိုင်းရေးမဆိုပြပကအကူအညီမယူရင်အောင်မြင်ဖို့မလွယ်ပါဘူးကိုပိုင်ကိုရဲ့အရေးချင်းတစ်ခုနဲ့တိုက်နေလို့နော်ရုပ်ကန်နေလို့ကိုဒူးကိုချုံမယ်ဆိုရင်တော့နော်ဒူးပဲတော့ရပါလိမ့်မယ်နော်အောင်မြင်ဖို့မရောက်နိုင်ပါဘူးအကူအညီမပါရင်မလွယ်ပါဘူးပိတ်ဆို့မှုတွေပံ့ပိုးကူညီမှုတွေလူသားချင်းအကူအညီအစင်သက်ပေးဖို့တွေအဲ့ဒါတွေပါမှကျွန်တော်တို့ရဲ့အောင်မြင်မှုရောက်မှာပါနော်စီးရီးယားအတွေ့အကြုံကိုကျွန်တော်တို့လေ့လာတို့ရပါသေးတယ်ဒီထက်နဲ့နဲ့ချက်ချင်းလေးလာမယ်ဆိုရင်တော်လာရေးမှာဖြစ်ပေါ်လာနိုင်တဲ့အန်ဒီယာတွေစီးလုံးညီညွတ်မှုမရှိရင်เนาะဒီပိုက်ဖြတ်ပြီးတော့ဒါတွေးခေါ်နိုင်စွမ်းဆေးချင်နိုင်စွမ်းမရှိဘူးဆိုရင်အပြူတဘောဆောင်တဲ့ဆွေးနွေးနီးနောမှုတွေမရှိဘူးဆိုရင်เนาะတေချပါတယ်တေဟိုကျွန်တော်တို့တွေဟာဒီထက်မကကြမ်းကြမှာပါအခက်မသိရင်ကျွန်တော်တို့တွေလို့နိုင်ငံရေးအသည့်နိုင်ငံရေးရွေးချယ်နှိပ်ပါတဲ့နိုင်ငံတွေအတွက်ပို့ပြီးပျက်စီးတဲ့လမ်းကြောင်းပုံအမြန်ဆုံးတော့ပို့တလို့ဖြစ်သွားနိုင်ပါတယ်เนาะဒါဟာအရေးတအားကြီးပါတယ်ဒါကိုပြောချင်တာပါခင်ဗျပုံပြောင်းသွားတာเนาะရှိပါတယ်ဒီ bossy fake မှာလည်းရှိတယ်ပုံစံပြောင်းသွားတာအခင်းချင်းပြောင်းသွားတာအာနာရှင်အပြောင်းလဲဖြစ်သွားတာမျိုးလည်းရှိတယ်เนาะဒါဟာဖျက်မှန်ဒီเนาะဒါကျွန်တော်စိတ်ကူးရင်ဇက်လမ်းမဟုတ်ဘူးယတဇက်လမ်းတစ်ခုမဟုတ်ပါဘူးကျွန်တော်ဒါကိုဒီ RN တွေဥက္ကဋ္ဌကိုပြောမယ်ဆိုရင်တော့ပြပြဆိုဆိုပြောမယ်ဆိုအများကြီးပြောလို့ရပါသေးတယ်ကျွန်တော်တို့အခင်းချင်းပြောင်းတဲ့ဥစ္စာမှာကျွန်တော်တို့သင်ခန်းစာယူနိုင်တဲ့အချက်ကိုသာပြောတာဖြစ်ပါတယ်